สรเอาแทมุ้งดิเอ้ล้อมุ้งเนี่ยสู้จิงดาแล้วเราตัวจังแกล่ะๆๆดีเว้ยล่ะดีเว้ยล่ะใส่ช่อใส่ช่อHello everyone มิงลาบา gaming queue เอฟโลว์อันนี้ชูซูบาร์เรจโนรู about scene ลีรีซาเลจายาวุฒิกาจโนพยากรลุมิบอเนาะ about scene ลูกบูจโนมาปิซีรีอันย้ายยาทาร์เรไอเทียนี่มาทีนี้ about scene นั้นกูทัลลงไหมทีเดียข้าก็เลยจโนรู้ทั้งปมดมารีทัศน์วิดีโอดมารีตรงเนี้ยปิซีพี่เลยไหมอะไรก็พาเลยสุดเกมเบอร์บอเนาะเกมเบอร์สุดอ่ะเบลูมิวเลยพยายามจโนรู้วิดีโอรีย้ายได้เฉยมาอยู่โฟนแคมเราเนี่ยได้เฉยๆเนาะโฟนเนี่ยได้เฉยๆแล้วก็ปีลั่วล่ะเว้ยဖြစ်ๆที่ลั่นช็อตดาเว้ยဖြစ်ๆปอนเนาะแคมราก็มันยิงตะจอกตะคาลิก้าบอมมาย้ายได้สู่ในฉินิမျိုးมาแล้วดูแคมราเนี่ยอลุขันนี่ตัดเลยだแม้เกมเบเนี่ยเราย้ายมั้ยဆိုလို့ရှင်ตัวอัตไนซงเยยองลงไปได้อะอะภิญปอนเนาะอะอะภิญตะชาปานโดรามาโตไทม์เลสโตอะไรမျိုးฟังก์ชันนี่บาปาลาตัดเลยเกมเบเนี่ยโมเดลမျိုးซ่าบอมมูดีไปโอเคဆိုတော့ဒီနေ့ about scene လုပ်မဲ့ game ပဲကကျွန်တော်တို့နှစ်မျိုးရှိတယ်အဲ့ဒီကနေတစ်မျိုးကိုနှစ်မျိုးလုံး about scene လုပ်မယ်ပေါ့နော်အဲ့ဒီကတစ်မျိုးကိုကျွန်တော်အပြင်မှာပါတခါရဲစမ်းပြပေးမယ် okay စားလိုက်ကြရအောင်ပထမဆုံး about scene လုပ်မှာကဒီ game ပဲ digital ရဲ့ဒီဟာလေးဒါကအနိုင်ရောင်သူ့ရဲ့ model က DGDSG 005โอเคซ่าပြီးတော့ကျွန်တော်တို့ဖောက်လိုက်မယ်ဒီဘက်ကတော့ကျွန်တော်ခုနစမ်းထားတော့ဖောက်ပြီးသားတော့ဖြစ်နေတယ်ရပါတယ်အပေါင်းစင်းပဲဘုတ်တယ်မလားဒီမှာအထဲမှာဘူးလေးတစ်ထပ်ပါမယ်အဲ့ဒီဘူးလေးတစ်ထပ်ကိုထပ်ဖွင့်မယ်ဆိုတော့ပါရီပါမလဲဆိုတော့တခုချင်းစီပြရင်ဒီမှာကျွန်တော်တို့ဂင်ဘယ်ပါမယ်ဂင်ဘယ်ကအေးလေးနဲ့ပြင်ဖွင့်ပြမယ်ဒီဂင်ဘယ်ကိုလွှဲခြင်းရင်ကျိုးပါမယ်ဒီမှာခြေလေးတွေရှိအဲ့ဒါနဲ့ဖယ်ဝါလို့ရတယ်ပေါ့နော်ပြီးွားရင်သူ့ကိုချာဂျင်သွင်းဖို့ USB ကျိုးပါမယ်ဂင်ဘယ်ကိုကင်တဲ့ချိန်မှာပြုတ်မကျစေချင်တာပဲဖြစ်ဖြစ်လက်ထဲမှာပူကျိုးနဲ့ခြိထားမယ်ဆိုလို့ရှိရင်ပူစိတ်ချတယ်ပေါ့နော်အဲ့လိုမျိုးအတွက်ဒီမှာကျိုးပါတယ်ပြီးတော့ game bell ကိုမြေကြီးမှာထောက်ချင်တဲ့ brother တွေအတွက်ဒီမှာမြေကြီးမှာဖြစ်ဖြစ်အစင်ပြည့်တဲ့နေရာမှာထောက်ချင်လို့ရှိရင်ဒါလေးရှိမယ်ပြီးွားရင်ထုံးစံတိုင်း manual ဆောက်ပြီးွားရင် important notice ဆိုအကင်မဲ့ first setup မှာစောင်းရန်ရှောင်းရန်ပေါ့နော်ပထမဆုံး setup လုပ်လို့ရှိရင်ဘာတွေသတိထားဖို့လူလဲအဲ့ဒါပါမယ်ခင်ဗယ်လေးကိုဖွင့်ပြရအောင်မယ်အဲ့ဒီမှာအိတ်လေးနဲ့ဟောပေါ်လို့နေရတယ်ဒါအိတ်ထဲမှာတော်တော်ရဲ့လေးထည့်ထားရတယ်ဒီမှာခင်ဗယ်လေးဆိုတော့ခုနထရိုင်ပေါ်နဲ့ထောက်တခါလေးရိုက်မယ်အဲ့မှာပါဝါဖွင့်ခြင်းရင်ဒီခလုတ်လေးဒီမှာပါဝါဘတ်တန်ပါတယ်ပြီးွားလို့ရှိရင် तू ကမုတ်ဘတ်တန်ပါတယ်ပြီးွားရင်ဒီဟာကကျွန်တော်တို့ဂင်ဘယ်ကိုအပေါ်အောက်ဒီဘက်ဒီဘက်ဘယ်ညာရွှေ့ဖို့အဲ့ဒါလေးပါမယ်ဒါတော့ main ဂင်ဘယ်ပေါ့နော်ဆက်တက်လုပ်ခြင်းရင်ဒီမှာဖုန်းကိုဒီမှာထားပြီးွားလို့ရှိရင် तू ကဖုန်းရဲ့ weight နဲ့ချိန်လို့ရအောင်ဒီမှာပါသေးတယ်ဖုန်းဝင်ညီညီညာညာလေးချိန်ချိန်ပြီးွားလို့ရှိရင်ပါဝါဖွင့်လိုက်လို့ဆိုလို့ရှိရင်ဂင်ဘယ်ကအလုံးလုံးသွားပြီဆိုတော့ဒီဂင်ဘယ်တစ်ခုပြမှာဆိုတော့နောက်ဂင်ဘယ်မှာပဲကျွန်တော် demonstration အတိအကျလုပ်လိုက်မယ်လေဆိုတော့ဒါ DSG 005ပေါ့နော်နောက်ထပ်ဘောက်ဆင်းတစ်ခုဒါနောက်ထပ်ဂင်ဘယ်တစ်ခုဒါတော့ပက်ကင်ပဲကျွန်တော်လည်းမဆန်းရသေးဘူးချာဂျင်တော့မှမသွင်းကြည့်ရသေးဘူးဒါ DSG 007F ဒါကကျွန်တော်တို့ဟိုဟာစင်ဆွဲရောင်လေးဖြစ်သွားမှာပေါ့အနည်းရမုံစင်ဆွဲရောင်လေးဖြစ်သွားမယ်ဒီထဲမှာဘာတွေရလဲဆိုတာလေးတွေပါတယ်ပြီးွားလို့ရှင်သူတို့ရဲ့ social media ကို follow လုပ်ဖို့ QR code တွေပါညာတွေပါတယ်ပေါ့နော်ဆောင်းရံရှောင်းရံလေးတွေပါမယ်အထက်မှာပါတဲ့ mode တွေပါလာမယ်ပြီးွားလ
ပြီးတော့ QR ပါတယ်သူကသူ့ application နဲ့သုံးရတာဆိုတော့ application ထောင်းဖို့ကို QR code လေးပါတယ် okay ဆိုတော့ဒါကို unboxing ကျွန်တော်တို့ဆွဲလိုက်ကြရအောင်ဒါပြီဟုတ်တယ်အဲ့ပုံစံပဲတော်တော်တိကျကျလေးပိတ်ပေးထားတယ်ဆိုတော့သူကသူ auto ထွက်လာတာက unboxing unboxing မှာ auto ထွက်လာတာကမင်းရစာရှိမယ် tripod ပါမယ် tripod ထဲမှာ USB charging cable ပါမယ်ခုနလိုမျိုးကျွန်တော်တို့ gimbal ကိုဒီလိုမျိုးတစ်ခုနဲ့တိုက်လို့ပဲဖြစ်တယောက်နဲ့တိုက်လို့ပဲဖြစ်ပြုံးမကြအောင်ကင်ရင်လည်းလူတွေအတွက်ဒီမှာကျူးပါမယ်ထဲတဲ့အိတ်လေးပါမယ်သူကြတော့ခုနလိုမျိုးဟိုဟာအိတ်အမာမပါတော့ဘောနော်သူတော့ကြတော့အိတ်အပြော့ပြစ်သွားမယ်အဲ့တော့မွေးတယ်ကျွန်တော်ပလတ်စတစ်နဲ့နေသဘောကျလို့အောက်မှာဘာပေါင်းလဲမသိဘူးအောက်မှာတော့မရှိတော့ပါဘူးအဲ့မရှိဘူးဒီမှာသူကနည်းနည်းပို့သေးတယ်ပို့သေးတယ်ပို့လဲပေါ့တယ်ကိုင်းချာနဲ့သိရတယ်ပို့သေးတယ်ပို့ပေါ့တယ်ဒီမှာကစတိုင်ပုံစံတစ်မျိုးပြောင်းသွားတယ်။ तू ကဘာတွေဖြစ်မလဲဆိုတော့အပေါ်အောက်ဘယ်ညာရွှေတဲ့ဟာတွေပါမယ်။ပြီးွားရင်ဟို first person view ပေါ့နော်မုတ်တွေပြောင်းတဲ့ဟာပါမယ်။ face tracking ဖွင့်တဲ့ဟာပါတယ်။ပြီးွားရင်ဒီဟာကျတော့ဒီဘက်ကဟာပေါ့နော်။အဲ့ဒါအပေါ်အောက်ဘယ်ညာရွှေတဲ့ဟာလေးပါမယ်။ပြီးွားရင်ဒီဘက်မှာဓာတ်ပုံဗီဒီယိုရိုက်ခြင်းနှင်းရတဲ့ခလုတ်လေးရှိတယ်။အဲ့ဒါလည်းပါမယ်။ကဲကူကိမေကျွန်တော်တို့အပြင်မှာသွားဆမ်းမယ်ဒီနေ့ကျွန်တော်ချောဆွဲလာတာဒီမှာဘရိုတန်တူတာဦးအဲသူကတော့တိကျလိုက်မယ်ကျွန်တော် live ထဲမှာလည်းအများအမ်းရှိတယ်ပြီးတော့တကြီးနာမည်နဲ့တပုံနေရိုက်တယ်နော်သူကအဓိက streamer ထဲမှာရိုက်တာကမထက်မထက် page မှာသွားကြည့်လိုက်သူမှတူးလဲရတယ်ကြီးပဲဆိုတော့အမဒီနေ့ရိုက်မယ်ဆိုပြီးတော့ तू ကရတယ်တဲ့အော်တိုကျွန်တော် like ခဲ့ပြီးမယ်တဲ့ကူညီပေးမယ်ဆိုတော့အမချောစဲကန်တီသွားတာပါဆောက်ကဲကျွန်တော်တို့တခုသွားနေတုန်းခဏလောက်နေရောက်မယ်ဟိုရောက်လို့ရှိရင်ကျွန်တော်တို့ဆက်ကြတာပေါ့ Okay အပြင်ရောက်ပြီကျွန်တော်တို့ပါဝါလေးဖွင့်ရမယ်ဒါက portrait mode အဲဒီမှာဒီခလုတ်လေးနဲ့ပေါ့နော် portrait mode landscape mode okay ဆိုတော့ခုနဒီမှာလေမုတ်ကဒီမှာ3မျိုးပါတယ် follow mode ထဲမှာအားလုံးပေါင်း4မျိုးပေါ့နော် follower ကြတော့သူကအကုန်လုံးကိုလိုက်တယ်အပေါ်လဲလဲအပေါ်ပါတယ်အောက်လဲလဲအောက်ပါတယ်ဒီဘက်လဲလဲပါတယ်ဒီမဲ့လည်းပါတယ်အဲ့ဒါ follower နောက်တစ်ခုက half follow half follow ကဒီဘက်လည်းပါတယ်ဒီဘက်လည်းပါတယ်ဒါပေမဲ့အပေါ်အောက်ကဒီမှာအရှိတဲတဲ့ပဲသွားသွားတော့တယ်ဘေးတိုက်ဒီပါညာပြကျင်တော့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့အရှိတဲတဲ့ကျတော့တော်တော်ငြိမ်းနေကင်ဘယ်ဟိုဒီလောက်ရွှေ့တာတော့မှဒီတဲတဲ့ပဲအောက်ကိုအောက်ဒီအပေါ်ဒီပြသွားတာမရှိဘူးအခုက log on log out ကြတော့အကုန်လုံးကို log chap လိုက်တာကင်မရာဒီလိုရွှေ့လဲပင်ညာမသွားဘူးဒါဝင်ရွှေ့လဲဒီမှာပင်ညာမသွားဘူးအဲ့ဒါ first person view က first person view ရှိတယ် first person view ကတော့တော်တော်ကြီးကို free ဖြစ်တဲ့ပုံစံမျိုးတခါလေဟို face track တွေပါညာလုံးမဲ့ဆိုရင်တော့ first person view နဲ့ပိုကြိုက်တယ်အဲ့များသောအဖြစ်တော့အငြိမ်ရိုက်ခြင်းရယ် half follow နဲ့ log on ကျွန်တော်ပို၃ရက်နေအလိုအလိုစမ်းကြည့်ကြမယ်လေစာရိုက်မယ်နော်ရပြီသွားလို့ရပြီโอเคยามีพี่ว่าหยัง
ล้วก็โอเคถ้าก็ล็อกออลนะมาจนเบลูเบตตัวตัวเบลูเบลเล่ที่แบบล็อกชาบีตัวสกรีนอ่ะเอ็มมาเอยามีสรุปเราทำมูดีเรามูเนี่ยสุดจริงด่าเล่นเราตัวจังเกอร์ลาลาลาดีเวลาดีเวลาสิชอสิชอโอเคกูสามารถก้าวเฟสทรักกิ้งทีมาตัวเฟสทรักกิ้งลีลูทาร์เลยมาพยายามลีเนี่ยตัวเดียวเลยตัวไล่ดามดีมาปอร์บอบายโฟนเนี่ยโอเคสรุปบรูนเนี่ยแลนด์ชาวจีบาร์ละมาหน้ามาไล่วาร์เลยไล่เดไล่เดไล่เดมาไล่วาร์เลยจนเราไม่ช่วยดาวน์เนาะจนเราแล้วก็ไม่ช่วยดาวน์มาดูมาดูไลน์นี่นะมีหน้าออกมาท้าพี่ด้วยสำหรับผมมาออนไลน์ช็อปลูกเดือดลูรีดามูไลฟ์ลูกเดือดลูรีแบบเช่นๆที่เราไม่บอกเนาะหูเนเน่ช่วยไหมดีเนเน่ช่วยไหมบิซิลี่รีบยามไหมเสียงไหมส่วนเนาะเซนบีดีเลยมาเบียวไว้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 สำหรับได้ยามเนาะมาอยากอุดมีหน้าไลฟ์ชานี่ดูมีหน้าเปลี่ยนดูดีเลยไหมมีหน้าเปลี่ยนดีไว้มามีหน้าเปลี่ยนดีไว้สุดยอดกินเบอร์ดีเฟสทรักเกมอนมีอะไรบ้างเนาะเราแบบได้ยังไงเนาะไม่อยากเปลี่ยนเกมแม่ยูซ่าประมาณเลยมูดีบีดอกว่าว่าดีบีดอกโฟนยังโปรเซสเซอร์สปีดประมาณเลยกว่าว่าแอปพลิเคชันประมาณเลยกว่าว่าเลยบ้างเนาะสุดยอดสบายเลยเราไปเปลี่ยนไลฟ์โลกนี้เนี่ยไปเปลี่ยนใจลูใหญ่เลยมาเฟสทรักเกมบุกเลยจะไปเลยมั้ยเนาะโอเคဒီမှာ vlog mode ဆိုတာလေးလဲပါသေးတယ်အဲ့ဒါကဘာလုပ်တာလဲဆိုတော့ဒီမှာ preset လေးတွေပို့ပေါ့နော်အဲ10 second 12 second 14 second ဆိုတာ preset လေးတွေပါတယ်အဲ့ဒီ preset လေးတွေเนี่ยရိုက်မယ်ဆိုရင်အဲကင်မရာချိန်တိုင်းပါညာသူလုပ်ပေးတယ်ကျွန်တော်တို့က phone ကင်ထားရုံပဲတဲ့တာတွေပြည့်တယ်သူလုပ်ပေးတယ်အဲ့ဒီကနေကျွန်တော်အခုတစ်ခုစမ်းပြမယ်အဲ့မှာ preset လေးတွေเนี่ยอารมณ์ดิอลินโทนี่ลูกทีแรกอ่ะนี่จนดิพรีเซตเนี่ยซ้ำมั้ยอีหาเลยอะมาตัวมันดูออโต้ตัวเลยมั้ยบ่เนาะสรุปโหมันน้ํามาช่องล่ะดิบะช่องมาเดี๋ยวๆไม่ช่องเลยเนี่ยอ๋อเป๊ะๆย่าเลยนี่ยึดได้ป่ะดิบะ A few moments later ยาบีเห็นดาริกวนลงปองพี่แล้วพรีวิวตะชะထုတ်လိုက်မယ်ထုတ်ပြီးွားရင်ကျွန်တော်အဲ့ဒါကိုတစ်ချက်ပြန်တင်ပေးမယ်โอเคအမှန်တော့ preview အဲ့ဆေးလုပ်လိုက်ยาบีจนเราสั่นรู้เลยว่าบีโหมาปิซี่นี่เลยเปลี่ยนได้นี่เจซุบาชั่วซวยดาปาลาเลยจาอีเวสรุปโอเคดีหาเลยสั่นน่ะสินเปิมเลยลูกเหมือนเล่นมาเลยพี่ว่าเองท้องสนายมาเสียชื่อดาก็ไลน์เนี่ยแชร์รูปโหเลยไม่จาบาเนอะพี่รอมาตู้เยดิจิโฟโตกราฟีเพจโกเลยไลน์นี้ตั้วลูกไปเจอจังจนลินเลโอคอมเมนต์มาแชร์ไปแก่มั้ยมาบ๊ายบายบ๊ายบาย